ပြောမယ်ဒါရဲ့ကျောင်းလင်းတက်ဆက်မှုစီစဉ်ရနေပြန်လေးကျေးဇူးပါရှင်ပြန်လေးကျေးဇူးပါကျေးဇူးပါရှင်ဒါတိချက်အနေနဲ့အရင်ကတည်းကပြသခဲ့တဲ့ကော်တရာဆိုလို့ရှိရင်ပိတ်တက်တဲ့အရန်ကိုထိရောက်မှုတွေရှိခဲ့ပေါ့နော်အဲ့ဒီနေ့မှဆိုလို့ရှိရင်မိမိတို့ကအတေးကမင်းကလေးတွေကအစီကြကြင်တာတဲ့ဘိုက်တွေပေါင်တွေဓမောင်းတွေပေါ့နော်ခုတ်သားတွေခုတ်သားတွေပေါ့နော်ဒီလိုမျိုးအကွက်တွေနဲ့ပတ်သက်ပြီးတော့အဲဘလို့အကွက်တွေကဒီလိုမျိုးနေရာအစီကြစေတယ်ပေါ့နော်ရှယ်တင်ပေးပါအောင်โอเคတင်ပေးမယ်နော်ဆိုတော့တကွတကွမှာအဲ့အချက်လက်တွေအားလုံးပါဒီချထည့်ပြီးမှာဟုတ်ကဲ့လားโอเคအစင်ချေ warrior လေးနဲ့စလိုက်မယ်စစ်တီတော်ပုံစံလေးစစ်တီတော်ပုံစံဆိုတဲ့အတိုင်းလေးဟိုပဲသူအခေါ်ဝေါ်လေးမှာကိုက strong ဖြစ်နေတယ်ဟုတ်ကဲ့အဲ့အားဆိုင်ရမယ်အဲ့အလိုလေးရှိမယ်ဟုတ်နော်โอเคအစင်လက်လေးကိုခါမှာတင်လိုက်မယ်လက်လေးခွာပြီးထောက်ပေးညာခြေလေးနောက်ကိုသွားပေးအောင်ပါဟုတ်ပြီညာခြေလေးသွားတဲ့ချိန်မှာခန္ဓာကိုယ်အချိုးစားရဲ့၃ပုံ၂ပုံလောက်ချဲပြီးကြည်ကြဲလေးချဲပြီးပြီးလို့ရှင်ခန္ဓာကိုယ်လေးကခြေထောက်သွားတဲ့ချိန်လို့စောင်းတော့တယ်ဒီမလေးကိုရှေ့ပို့ပြီးခါလေးရတဲတဲလေးထားပြီးမယ်နော်အဲ့လိုတဲတဲလေးထားပြီးတော့ဘဲဒူးလေးကိုအပြည့်ကွေးချမယ်ဒူးနဲ့ခြေကျွန်းဝင်တဲ့တဒန်းနဲ့တင်မနဲ့ဒူးနဲ့တပြေးညီရေပြင်းညီတောက်မှန်လေးစူးစမ်းပေးတောက်မှန်ရေပြင်းညီတောက်မှန်ခြေကျွန်းဝင်တဲ့ဒူးနဲ့တဲဒူးကိုခြေမမကြော်တော့အစင်နဲ့ဩနော်အဲ့လိုတွားတဲ့ချိန်မှာစောင်းတတ်တယ်ခုနပြောလို့တဲလေးထားပေးတယ်အဲ့တော့ထိုင်လိုက်တဲ့ချိန်မှာခံစားမိလိမ့်မယ်ဘယ်မှာအားထက်မိလဲပေါင်ပါပေါင်ပါနော်ပေါင်ပေါင်ကအစီကိုကြမယ်သိကြပါနော်အဲ့တော့နေလိုက်တဲ့ချိန်ခါလေးဆွဲလဲတယ်ခါလေးဆန်နဲ့ဘိုက်လေးကိုရှက်ထားတယ်ဘိုက်ကအစီတွေကြစင်မှာအသွင်းကလေးစားတဲ့ဒီချစ်ဖြစ်အကောင်းစင်လဲဟုတ်နော်အဲ့တော့ဘိုက်ပြလို့ရှင်ရှူတွင်းတဲ့လေနဲ့တို့လက်ကိုရှေ့ကနေဆန့်ထုတ်သွားတယ်။ပေါ်ဆန့်ထုတ်လိုက်။လက်မောင်းရင်အားထက်ဆက်လက်အားထက်ဆန့်လက်ဖြားထိဆန့်ထုတ်လိုက်ဆက်ဆန့်ထားရဲအတော့မမအားထက်ရလဲလက်မောင်းရင်အားထက်ရတဲ့အတွက်ကြောင့်ပေါင်းနေပြန်လက်မောင်းမှာအစီကြလိမ့်မယ်။ဟာဆန့်ထုတ်တယ်ကိုယ်လက်ဖြားလေးကိုမော့ကြည့်တယ်နော်ဂုတ်ပိုးမှာအစီကြစေလိမ့်မယ်။နော်အဲ့တိုင်းလေးရှူတွင်းရှူထုတ်ငါးချိန်နည်းနည်းပေးရှူထုတ်โอเคရှူထုတ်လက်လေးပြန်ချအောက်ထိချလိုက်နော်ရှေ့ချောင်းလေးကိုနောက်ပို့လိုက်ပါအဲ့မှာခဏလေးနားလိုက်မယ်ဒူးလေးကိုချခြေဖြားလေးချဒီမလေးချခဏနားဟုတ်ဆိုအဲချမလေးတွေကလုံးဝကြမဟုတ်တော့နည်းနည်းလေးပင်ပန်းလိုက်မယ်ပေါ့နော်များများအပင်ပေါ့ခဏလေးမှာပဲချဲသွားပညာပေါ့နော်အဲ့လိုနှစ်ကြော့သုံးကြော့လေးကျင်ပေးဒါဆိုလို့ရှိရင်တေချာပေါအစီကြစေလိမ့်မယ်နော်ဟုတ်ဗမာတွေလည်းပေါင်ဘိုင်လမောင်ဂူပိုလေးတွေနော်အဲ့ဆိုရင်အကုန်လုံးပါသွားစေပြီဟုတ်ပြီနောက်တစ်ခွက်သွားပေးမယ်နော်ဟုတ်လေးလေးထောက်တယ်ခြေဖြားလေးထောက်တယ်ဒူးလေးဆန့်လိုက်ဟုတ်ပြီခြေဖနောက်ချပေးတာခြေဖနောက်မကြောက်ဘူးโอเคခြေဖနောက်ကြနံခြေလေးအရှိကိုတလန်းလောက်လမ်းကြည့်ဟုတ်လမ်းပြီးတော့ခြေဖနှောက်ချနှောင်းကြိုးစားဒုဆန်ဘိုက်ကိုရှက်လိုက်တင်မလေးမြင်းမြင်းလေးတင်လက်ပြင်းလေးကြိုးလေးချပေးလက်လေးခွဲထားတာပခုံးကွာဝေးတတားလေးပဲခွဲထားပေးမယ်လက်လေးကခြေကနှစ်လက်မလောက်ပဲချဲမယ်အရန်အကျိမချဲနဲ့နော် down dog လေး down walk facing dog လေးဒီကွက်လေးမှာလဲဘိုက်ကိုရှက်ပြီးတင်နဲ့ဘိုက်စီပိုကြမယ်ဒုဆန်ပေါင်လေးဆက်နောက်ပဲအကုန်ရော့စေတဲ့လက်ပြင်းလေးချထားတယ်ခုနကဂုတ်ပိုးစီလေးကြကျင်တဲ့လူတွေနော်နော်လမောင်းရင်းနဲ့လက်ပြမှာအားဆိုင်ပေးတဲ့အတွက်ကြောင့်အရာအစီပိုလေးတွေကိုခြေဖြတ်ပေးစေနိုင်တယ်။တကယ်မလွယ်ဘူးတကယ်။အလွန်ကြီးနေပါတကယ်လည်းလုပ်ပြော်လေအလေးချင်လေးရသွားလို့ရှင်ဒီချက်ကွက်တည်းအရင်လွယ်တာပဲဖြစ်သွားမှာပါနော်။ Okay ရှူတွင်နဲ့ပြန်ချရှူထုတ်လိုက်။ရှူထုတ်ထွက်လာပြီ Okay နားလိုက်ပါဒီနေသားလေးကအနားယူရဲ့နေသားလေးနော်အနားယူရဲ့နေသားလေးကတကူလုံးတင်းနဲ့ပတ်မှုပုံမှန်ပြန်ဖြစ်စေပြီးတော့မှအပြေဝအနာရစေတဲ့အားပြန်ဖြည့်ပေးလိုက်လို့ဖြစ်စေတယ်။တစ်ခွက်တစ်ခွက်ကြားထဲမှာအနာယူပေး။အဲဆိုရင်ခုနမောရာရဲ့ချွေထွက်လာတာလေးရဲ့တက်တာမယ်။အမောပြေးမယ်အားပြန်ပြေးမယ်။ဟုတ်ပြီနော်။ရှူတွင်နဲ့ရှေ့ပြေးလေးထား။ရှူထောက်။နောက်ခွက်ရအောင်ဆင်းသားတွေပူရတယ်လို့ခံစားမိလေ။ကိုလိုပူရနော်။ပူရနော်။ပေါင်းနေရောပခုံးနေရောအဲ့ဒါလေးဒီသွေးထဲကကိုလက်စထရောတွေပါအချို့ပြပေးစေတာဟုတ်ကဲ့ချက်နော်အပြင်အစီပိုအတွင်းကိုလက်စထရောနောက်ကိုရဲ့စိတ်လေးစံခိုင်မှုအားကောင်းတဲ့စိတ်ကလေးရလာမယ်ဟုတ်နော်โอเคအဲ့ဆိုရင်နောက်တစ်ခွက်နော်နေရက်တွေပါပူလာအကုန်လုံးပူမယ်ဒါအဲ့ဟာလေးတွေကအဲ့ဘက်ကိုသွေးပိုးရတဲ့အတွက်ကြောင့်အာယုံကြောလေးလည်းအားကောင်းစေတာဩဟုတ်အဲ့ရစေတာနောက်အခုကြအကုန်လုံးကအဲချဲတို့ဒီအပေါ်ရံနေပဲ
ไม่นี่รู้จะเราไปเปรียบเทียบสิ่งต่างๆหรือเปล่าเนาะส่วนแม่ก็คงแบบตัวปูปีอันนี้อายุจะองค์น้าอายุจะน้องเนี่ยน่ะเอากุดตัวมีตัวจ้าไหมเอเยียเลยเลยต่อเที่ยวยูนุปิโอเซ่ละเนี่ยอลูเลียเซ่ละเนาะโอเคอ่ะสิเชียน่าจะกวาดเลยไอ้คนน่ะวอร์เรียเลยเนี่ยดาวน์ฟิซิ่งด็อกเลยมั้ยอันนี้จะต้องจ้าละ แต่กว่าแต่กว่าเนี่ยในทะเลยาปีด้วยส่วนชุดเรื่องชุดเขางาจอลีเนี่ยคุณน่ะแต่ลองแต่ตาลีนี่ไปเอาเด้อฮัลโหลพี่โรชินอันน่าอยู่ไปแต่กว่าจะได้มาอันน่าอยู่ไปมอรีล่ะมอรีล่ะโอเคเอาไปก่อนจ้าสไปน่าดุชดุชก็เลยอโลเวดุชเราไปเจออาเพียอ่ะตัวเนี่ยเจสิกาวเลยดูตันเซนเพชาเปซินายเนี่ยอสิบุเลยดูชิพยาเปซินายเนี่ยนะโอเคแล้วเลี้ยวท้าทายหามะยาดูเล็กกุยไรเด้อ ยาดูเล็กกว่ายาดูกว่ายาชาวเลยไปชาวเลยจอบอยู่ช้าเชื่อว่าอัตยาไรเลยอัตยาไรช้าอืมเชื่อว่าอัตยาไรเลยดูเลยแต่เดลิทามไปเลยเอาไปเปล่าเลยดูมาไปจีเอาเชื่อเราเลยดูมาคุยเนี่ยชาวกุตเตเดลิทาเนาะเปล่าเลยดูมาไปเด้ยิ่งแม้เนี่ยปังที่อังเสกเด้ดูเลยใจน่าที่ยาวเนี่ยเนี่ยลิปูไปเนาะไปก็เชื่อคาลิฟสันจีไปก็สิบุรีชิบยาเป็นสิไหมน้ำยาเล็กกูน้ำมาเท่าไรเด้ แล้วเธอเอาไปเตะท่าเลยพี่อ๋อคาลิสันมีปกครองในส่วนเล่ไรเด้ปกครองเนี่ยแต่เนี่ยน่ากูจีด้วยเอาไปไอ้มาในทะเลยาปีด้วยวิสุยชุดเวชชุดเทอมาเจอว่าชุดเวนี่แหละชุดเทอมชุดเวนี่แหละชุดเทอมชุดเวชุดเทอมาเจอมาในยันเนี่ยเป็นมาเรตินลาเลสุราคันซามิเลยไหมล่ะคันนากูเลีย ชุดเตรียมเตรียมไปไหมไปไปรอดีแล้วจริงจังเนาะไอ้มาที่ใช้กุฏิทวนนี่แหละเนาะละเมาเนาะละเมาสิโอเคชุดเตรียมเตรียมไปแล้วไปแล้วเลี้ยบเชียวชาลิสันเนาะส่วนเล่ไรเด็ดด้วยจ้าไปค่ะไปค่ะเนาะไปค่ะเนาะไปรอและอาศัยอะไรละเมาป่าตามเนาะไปรอกุ๊บเนาะป่าวนี้ เสกกระทายอะไรด้วยจ้าตัวอาศัยทายไปเนาะอดีตก็พี่เจ้าเนี่ยเชื่อดีอารมณ์เมื่อไหร่เชื่อดีอารมณ์เท่าแต่ก็มาป่าได้หาเลยเชื่อสุสีทาไปรับเชื่อเนาะโอเคเชื่อเราหน้าตัวเพจจูซาจีอ่ะหน้าตัวมาคุณน้าเชื่อเลยกูเร่หาเลยบ่เนาะเขาจะดีเชื่อไอ้เชื่อเนี่ยเอ็ดเวนเชื่อดีหาเลยจ้าจิมโอเคหน้าตัวเพจเต็มจีละเอาไปเดี๋ยวเนี่ยเชื่อว่าอัตยาไรเลยเอาไปเอาไปดูเส้นหน้าที่ ดูเสนาที่ด้วยไปปุ๊กอ่ะป่าวยันนาที่ดูไปปุ๊กอ่ะแต่มาดีมาสวยกันไหนไหมเขาดูเสนาที่ด้วยไปปุ๊กอ่ะป่าวยันนาที่แต่มาดีมาสวยกันไหนไหมเขาดูเสนาที่ด้วยไปปุ๊กอ่ะป่าวยันนาที่แต่มาดีมาสวยกันไหนไหมเขาดูเสนาที่ด้วยไปปุ๊กอ่ะป่าวยันนาที่แต่มาดีมาสวยกันไหนไหมเขาดูเสนาที่ด้วยไปปุ๊กอ่ะป่าวยันนาที่แต่มาดีมาสวยกันไหนไหมเขาดูเสนาที่ด้วยไปปุ๊กอ่ะป่าวยันนาที่แต่มาดีมาสวยกันไหนไหมเขาดูเสนาที่ด้วย
แล้วก็น้ำมาทับเด็กพวกเขาในส่วนเลยไอ้ไอ้ตอนนี้ชุดเรียนชุดทำงานจะไหนไหมแกรู้ไอ้ทับปูวิยาเลยโซลูชันเชลวะไปส่วนเลยยาว้าอะไรไม่เข้าหรอกจังเข้าปีมาเนาะสรุปไอ้กันชุดเรียนไหมชุดทำชุดเรียนชุดทำงานจะทำในเดียร์เนาะชุดเรียนย่านไหนไหมไม่เอาฉันนั่นน่ะจูดาไปเจียมที่ชิคงที่เราใหญ่ไอ้ชิคงที่ใหญ่ไอ้ลาวกูไปตลอดเลยก้าวมาแล้วแม่ชิคงมาถามว่าเนาะชาถามเนี่ยน้องสาวน้องใหญ่ไอ้ลาวสุยใหญ่好พวกเขานี่เสร็จแล้วปิ好ปิย่าเลยไอ้ลาวเลยเนาะไอ้มาชุดเรียนชุดเท่ามาจะลาวนี่ไปไหมโอเคชุดเรียนมีเปลี่ยนไปมั้ยชุดเท่าสั้นเท่ามองเลยล่ะแน่ๆอ่ะชุดเวชุดเท่าเลยเนี่ยดูตัวไปเลยสิไอ้มอราเลยอ่ะถ้าตายนะแต่ตอนนี้สวยยังอจอตินเนี่ยอ่ะไม่รู้เล่าอ่ะมั้ยเสียมาดาลีริโอมันๆช็อปไปมั้ยอจอตินมันๆช็อปไปมั้ยอจอตินมั้ยอืมอย่างซ้องเนาะอยู่ก็ลงมั้ยสู้เสียชาป่ะโหโอเคเนาะสู้โหล้วยรามาสู้แหละค่ะที่ยอมหมู่เลยดิ
နေရာတွေလွှဲသွားမှာလဲဆိုတော့အဲအဲ့လိုမျိုးဖြစ်မှာဆိုရက်အဲ့အတွက်ကြောင့်ယောဂဘယ်လိုစကျင်ရမလဲဆိုတာလေးတွေအရင်ဆုံးတော့ဆရာကိုတေချာချပြီးတော့မှဆရာရဲ့ညွှန်ကြားချက်အောက်ကနေသွားပြီးအဲ့ဆိုရင်ကိုတက်ပို့ပြီးတော့အကျိုးတရားမှုအားကောင်းမယ်နောက်ရသွားပြီဆိုရင်ကိုကကိုလေ့ကျင့်လို့ရပြီဖြတ်တစ်ချက်လေးရှင်းရပြီပေါ့အဲ့လိုလေနော် okay အဲ့ဆိုရင်ခြေရောနောက်တစ်ခွက်လောက်ပါအဲ့ဒါကတော့နောက်တစ်ခွက်မှဒူလေးကွေးလိုက်နော်လေးကွေးမယ်ဒူလေးကွေးရပုတ်ပုတ်လေးဟုတ်နော်လေးပုံစံလေးလေးပုံစံလေးကလေးလေးဦးဟိုဘက်ဒီဘက်ထိပ်တည်တညီတည်းဖြစ်တယ်ဟုတ်အဲ့ဒါကြိုးစားကြည့်မယ်နော် okay ရှူတွင်းနဲ့လေးနဲ့သူ6လေးမှရှူထုတ်လိုက်မောမဆူလို့ okay ရှူထုတ်လိုက်နော်ပြန်လလေးလွတ်ကြဘူးလေးနဲ့ခြေတော်လေးနဲ့တဒန်းနဲ့ကြိုးစားကြည့်ဘူးဟုတ်ရှိလဲပါဟုတ်ပြီဟုတ်ပြီအေးအေးတဲ့လေးကပခုံးနဲ့တဒန်းကျမ်းကျင်နဲ့တဒန်းနဲ့ရေကြီးကြီးလေးနော်အဲ့ရနေပြီးတော့ကွေးထိုင်ဒူးလေးကြိုးစားပြီးစံထုတ်ကြည့်တဲ့ဘုတ်ပုတ်လေးခြေထိတ်နဲ့ခေါင်းနဲ့တပြေးကြီးလေးမရတော့ဘူးမရတော့โอเคဒူးလေးကွေးပြီးချာရှစ်ထောင်မရတော့โอเคခဏလေးနာအိုက်တိုင်းလေးနာအဲ့ဒါကြတော့ဆယ်ဘယ်ဟာအတွက်လဲအဲ့ဒါလေးอ่ะဒီလိုမှလိုက်တဲ့အချိန်မှာခြေတို့ဒီမှာအာယူရတယ်ပေါင်စီထားဒူးစီထားအဲ့ဆိုရင်ဒီမှာအာယူမယ်ပေါင်ဘေးထွက်တာเนาะပေါင်စီပို့လေလုတ်ကြည့်ခုနအဲ့ဒါလေးနာတယ်ဟုတ်အဲ့အိုက်မိုင်းနာတယ်เนาะအဲ့ပြီးလို့ရှင်ဒီလိုမှထားတဲ့အချိန်မှာဒီဟာလေးငြိမ်အောင်ထိန်းဖို့ပိုက်ချက်သားတယ်ပိုက်အားထည့်ရတယ်မရပြောကြဆန်ထားရဲလက်မောင်းအားထည့်ရလက်လက်ပြင်းနဲ့အားထည့်ရဟုတ်နော်ဒီလက်ပြင်းနဲ့လက်မကုတ်ပိုးတက်တဲ့ဟာလေးဆန်ထုတ်တယ်ကြိုးစားတယ်ချစ်ထိတ်နဲ့ကောင်းတဲ့တပြင်းထိန်းထားအိုင်နာရှူတင်ရှူထုတ်မာကျော်ကျန်ဆက်တကယ်မရဘူးလို့ပြောတယ်ချက်တမနာပြောတယ်ပြန်လန်ကြမိနာပြန်လန်ကြတာလေဟုတ်ပြမလေးပေါ်မှာဟန်ချက်လေးကြိုးစားပြီးတော့ထားပေးတယ်ပြီးရင်အရင်ဆုံးတဝက်ပဲမှာကြည့်ဟုတ်ပြီပါစက်မကိုက်ပါစက်မအားမယူဟန်ချက်လေးဘာမှအားယူရပါစက်မအားမယူโอเคနော်ဟန်ချက်လေးလေးမှာဟာဟဲ့အဲ့လောက်မှာပဲနေလို့ရတယ်ဟုတ်ကဲ့အော်ဟုတ်တစ်ချက်တော့နော်အဲ့လောက်လေးမှာပဲနေလို့ရတယ်ဟာဒါလောက်ရအောင်ချင်းချင်းအဲ့ဟုတ်တယ်โอเคဒီတော့ဘာလို့လုံနိုင်ပါလဲဆက်အမတ်ကြီးအမတ်ကြီးเนาะအဲ့ဒါလေးอ่ะခုနပြောရတဲ့ level ကနေတိုးရမယ်နောက်အဲ့အဆုံး level ထိရတယ်အဆက်လေးတွေကျတော့အနည်းဆုံး3ဆက်လောက်ရှိတာတကွတကွမှာဆိုတော့ကိုဘယ်လောက်ရလဲကိုရတဲ့ level ကနေတစ်ဖြည်းဖြည်းတက်သွားနောက်အဲ့ဒါဘလို့ဘာလို့မရလဲဘာလို့ရလဲဆိုကိုကြွက်သားတွေအကြောတွေအားနည်းလို့မရဘူးကျင့်ပေးမှရမှာဟုတ်ကဲ့အားစေးကူလို့မရဘူးကိုအားဆိုင်မှရမှာဟုတ်နော်အလိုလေးโอเคအားစေးဒူးလေးတုပ်ပြီးပြန်ထိုင်ရခဏလေးအနာယူလိုက်ပါ Child pose လေးတကွက်ပြီးတိုင်းစိတ်နဲ့ခန္ဓာကိုယ်ကိုအပြည့်ဝအနာရောင်ယူပေးလိုက်အားစေးကုံဆုံးထားတဲ့စိတ်အင်အားလွေအားစာအင်အားတစ်ကိုပြန်ပြီးတော့ရရှိစေတယ်နောက်တစ်ခွက်လောက်တဲ့ချိန်မှာအားပြပြဝအနေနဲ့လုံနိုင်တဲ့အတွက်ကြောင့်မပင်မမှုမမောဘူးခြေကုန်လက်ပန်းကျပြီးကျန်တာမျိုးမဖြစ်တော့ဘူးပေါ့နော်အဲ့ဒါလေးရစီမယ်နော်ရှုတွင်းဖြည်းဖြည်းလေးရှုထပ်နှလုံးလေးညနာလေးရဲတာအဲ့ချိုင်းပို့စ်လေးရလေဟုတ်ကောင်းမဲ့ပြပို့ပေးတယ်တကူလုံးရဲ့လက်ပတ်မှုစနစ်ကိုပုံမှန်ပြန်ဖြစ်အောင်ပြင်းစင်ပေးတာ။အော်။တကွက်ပြီးတိုင်းအဲ့နေသားလေးနဲ့အနာယူပေး။အနာယူပေးတာ။နော်။အရင်ခက်တပြုံမင်းရိုက်ခဲ့သမျှမှာနော်။ဒီခက်မှာကိုအရန်အေးတာ။ဟုတ်တယ်။ဒီနေ့တော့တော်တော်ကိုပူတာပူတာပူတာဆိုတာ။အဲ့ဒါပါလား။လက်လက်သားလေး။ယောဂရဲ့အကျိုးဟာတကိုယ်လုံးသွေးကြောထဲထိနော်။အောက်ဆီဂျင်ပြည့်ပြည့်ဝဝရပြီးသွေးလည်ပတ်မှုကောင်းနေလို့ဖြစ်တယ်။အေးဆက်နေမကောင်းဘူး။ဟုတ်ဟုတ်ဟုတ်။လက်ထိတ်လေးတွေအေးလာရင်ထုံလာတယ်အစစ်မြစ်ကြိုက်တယ်ထုံလာကျင်းသားတွေဖြစ်တာအများနဲ့အေးဆက်နေအလားမကောင်းခုလိုနှွေးနေမှကောင်းတာတွေးနေတာကောင်းနော်ကျမ်းမာရေကောင်းကျမ်းမာရေအတွက်အဲ့ကျမ်းမာမှလည်းအလုပ်လုပ်နိုင်မှာလေဟုတ်ကဲ့နော်အလုပ်ထဲမှာလည်းအက်တစ်ဖြစ်မှာလေဟုတ်โอเคနော်โอเคပါအဲ့ဆိုရင်
ဲ့ကဲကျေတော့ဒီနေ့အတွက်ဒီလောက်နဲ့နော်မဆက်ရအောင်ပါဟုတ်ကဲ့ပါကဲဖမေတို့အားလုံးချွတ်တလုံးလုံးနဲ့ပေါ့နော်ခုတည်းကမေလောက်နေသလိုတီဗီရှေ့ကပရိသတ်တရားလည်းအခုလိုမျိုးလိုက်ပြီးတော့အာဒါပြုတ်လုံးနေလိမ့်မယ်လို့ယုံကြည်ပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးမျိုးသိကျင်တဲ့အကြောင်းအရာရှိပါသေးရဲ့ခုတည်းပြုံမေကနေဒါဒီချက်ကိုမင်းမြန်ပေးသွားမှာပဲဖြစ်ပါရဲ့ရှင့်ခဏနေပရိသတ်တွေအားလုံးနဲ့ပြန်တွေ့ကြမယ်နော်